ပုံမှန်ဆိုလို့ရှိရင်ကျွန်တော်ဆိုတော့ဒီဥစ္စာကြီးအပြည့်ဟုတ်တယ်မလားမကကြီးဆိုကကြီးဟောပေါ့နော်ဒီလိုရင်အပြည့်ဆိုရင်အပြည့်ဒါပေမဲ့ပေါ့နော်ဆိုတော့ဒီဥစ္စာဆိုတော့အပြည့်လားမပြည့်ဘူးနော်ဒီလိုမျိုးကြီးဘာလုပ်လဲဆိုရင်ဒီလိုမျိုးအပြည့်လားမဖြစ်ဘူးနော်ဒီလိုမျိုးတစ်ချမ်းပဲ့ဟုတ်လားဒီလိုရင်တစ်ချမ်းပဲ့လေအဲ့လိုမျိုးရင်တစ်ချမ်းပဲ့အဲ့လိုမျိုးဒီဇိုင်းဆိုလို့ရှိရင်ကျွန်တော်ဆိုတော့ပုံမှန်တက်နေစားတိုင်းမှာအရင်ဆုံးအရင်တက်မယ်အဲ့ဒါဆိုတော့ကြည့်မယ်နော်အဲ့ဆိုတော့ဒါဒီဘာကြီးတော့ရင်ထိတ်ရှိရနော်ရင်ထိတ်ရှိတဲ့ဥစ္စာလေးဆိုတော့မှတ်ထားမယ်ရင်ထိတ်ကလေးဒါလေးကလို့ရှိရင်ဒါကိုဒီလိုလေးလက်ညှိုးလေးနဲ့လှုပ်လိုက်တော့နော်လှုပ်ပြီးတော့ပုံမှန်ယူနေကြအတိုင်းလေးပဲဒီလိုလေးပဲအရင်ဆုံးယူမယ်ဟုတ်ပြီနော်ရင်ထိတ်မှရင်ထိတ်ကလေးမှတ်ပြီးတော့ဆိုတော့ဒါလေးကိုဒီလိုမျိုးလေးပင်ဒီလေးနဲ့တစ်ချက်ပါလောက်ထားမှာနော်ထိုးထားမယ်နော်ဒါပုံမှန်ယူနေကြအတိုင်းလေးပဲအရင်ဆုံးယူလိုက်မယ်ဒီလိုလေးအဲ့ဆိုတော့ဒီမှာကြည့်လိုက်ဒါကြီးကနှုတ်ခွက်ကြပါဖြစ်လာလေပိုလာတယ်ဟုတ်တယ်နော်ပိုလာတယ်ဆိုတော့ဆရာတို့ဒါလေးကိုဒီလိုလေးယူချရအောင်ဒီမှာကြည့်နော်ဒီလိုလေးပိုလာတယ်ဟုတ်လားဒီမှာကြည့်တွေ့လားပိုလာတယ်ဆိုတော့ဆရာတို့ဒီဥစ္စာလေးကိုဒီမှာကြည့်နော်ဒီမှာကြည့်ဒါလေးကဘာကြီးလဲချုပ်ချောင်းလေးရှိရယ်ချုပ်ချောင်းလေးကိုမှဆိုတော့ဒီလိုလေးနည်းနည်းလေးခောက်လိုက်ဒီလိုလေးမြင်လားဒီမှာချုပ်ချောင်းလေးနဲ့ဟောလေးဖြစ်တယ်တွေ့လားအဲ့ဒါလေးကိုဆိုတော့ဒီလိုလေးအရင်ဆုံးမြင်းလေးတာတာဒီလိုလေးဟုတ်ပြီနော်ပြီးလို့ရှိရင်ဒီဥစ္စာကိုလည်းဒီလိုမျိုးလေးပဲပေါ့နော်ချုပ်ချောင်းလေးနဲ့ထိတဲ့နာထီကိုဆိုတော့မလုပ်ထားမယ်ဆိုရင်ဒီလိုလေးယူထားမယ်မြင်းလေးတာထားမယ်တွေ့လားတာထားပြီးတော့ဆိုတော့ဒီကပေါ့နော်ပိုတဲ့ဟာလေးတွေကိုဒီလိုလေးခောက်လိုက်မယ်ဒါလေးကိုမြင်လားဟုတ်မြင်တွေ့လားအဲ့ဆိုတော့ဒီဥစ္စာလေးဒီလိုလေးပေါ့နော်ဆိုတော့တားပြီးယူလိုက်မယ်ဒီလိုလေးရမလားဒါရပြီဆိုပြီးကက်ကြီးနဲ့ကိုက်ချပလိုက်လို့မရအောင်နော်ဘာလို့လဲဆိုတော့ဒီမှာကြည့်လိုက်သူတို့ရှိမှဒီအသားလေးရှိရတွေ့လားဒီအသားလေးကလေကိုက်ချလိုက်တယ်ဆိုလို့ရှိရင်ဒီဥစ္စာပြီးကြမှာကင်းချစ်ပြန်လိုက်တယ်ဆိုလို့ရှိရင်အဆင်မပြေဘူးသိလားဘာလို့လဲဆိုတော့ဒီဥစ္စာဒီလိုမျိုးလေးနေရာကြီးကုန်မှာဒါကြီးကဒီလိုမျိုးလေးဖြစ်ကုန်မှာနားလဲလားအဲ့တော့ဆိုတော့ဒီလိုလေးတားလိုက်တယ်မြင်လားတားပြီးဆိုလို့ရှိရင်ကျွန်တော်ဆိုတော့ဒါလေးကိုဒီလေးတားလိုက်တယ်နော်တားပြီးလို့ရှိရင်ဆိုတော့ပေါ့နော်ဒီအတွင်းကင်းချစ်လိုက်တဲ့အချိန်မှာပေါ့နော်ဒီကွက်တီမလိုက်ကိုနည်းနည်းလေးပေါ့နော် 0.5 cm လောက်ဆိုတော့နေပြီးတော့ဟောပေါ့နော်ခိုးလိုက်ပေးမယ်အတွင်းထဲကိုဝင်ပြီးတော့ဘာလို့လဲဆိုတော့ဒါကြီးကကွက်တီယူထားတာမဟုတ်ဘူးလားကွက်တီယူထားရဆိုလို့ရှိရင်အပြင်ကိုရှန်ထွက်လာတတ်တယ်နားလည်မယ်နော်အဲ့လိုမျိုးလေးလောက်ပေးရမယ်နားလည်မလားအဲ့ဆိုလို့ရှိရင်ဒီတိုင်းလေးလောက်မယ်ဒါကိုကင်းချစ်တွေလိုက်ပြမယ်ဟုတ်ပြီနော်ဒါလေးရင်ဆုံးတုတ်ထားလိုက်မယ်နော်ဒီဒါဆိုလို့ရှိရင်ဆိုတော့ပုံမှန်တုတ်နေကြတိုင်းရင်ဆုံးဆိုအရင်တုတ်လိုက်မယ်နော်ဒီလိုလေးထိုးပြီးရင်ဒါလေးကိုဖယ်လိုက်တာနော်ဒီလိုလေးယူလိုက်မယ်ပြီးရင်ဒါလေးကိုဆိုတော့နေပြီးတော့ခုနထိုးလို့ပဲဒီဘက်ကိုပြန်ထိုးမှာနော်ဒီလိုလေးဘယ်နှချက်လောက်တော့မလို့3ချက်လောက်တော့လိုက်မယ်နော်ကွာစိတ်ပြောရင်ပြောသလိုတုတ်လို့ရတယ်နော်ဟုတ်ပြီလို့ရှိရင်အပီးတက်မယ်နော်အပီးတက်တာတော့ဆိုတော့ဒီလိုလေးပဲထိုးလိုက်မယ်ထိုးပြီးတော့ဒီလိုလေး2ရက်လောက်ရက်လိုက်မယ်နော်မြင်လားရက်ပြီးတော့ဒီလိုလေးယူလိုက်မယ်ဟုတ်ပြီလားလို့ရှိရင်ဆိုတော့အဲ့ဒါကိုထပ်ခိုင်စနေရဆိုလို့ရှိရင်ဒါလေးကိုဒီလိုလေးပေါ့ထပ်ပြီးတော့ရက်ထပ်ရက်လိုက်နော်အဲ့တော့3ခေါက်လောက်လုပ်လို့ရတာလေနော်ဒါဆိုရင်ဆရာဟိုလိုက်လောက်ပြပေးမယ်မကြည့်လို့လားဒါလေးကပေါ့နော်ဆိုတော့တစ်ချက်ပဲတုတ်ထားပြတော့ကျွန်တော်နေရာရွတ်တတ်တယ်နော်ဒါလေးဒီလိုလေးပြန်ချနော်ဒီလိုလေးပြန်ချသူ့နဲ့သူရောက်သွားမယ်နော်ဒါဆိုလို့ရှိရင်ဆရာဒါလေးကိုဒါဆက်လေးလိုက်စားပြမယ်နော်ကြည့်သွားမယ်အဲ့မှချင်းနော်နည်းနည်းလောက်ဒါလေးနဲ့ခိုးစားမယ်ဒီမှာမြင်လားဟုတ်ပြီနော်ဒီလိုရှင်နေမယ်နော်ဒါဟဲ့လားဒါဒီလိုလေးယူလိုက်တဲ့အချိန်ကျတော့ဒီဥစ္စာလေးကဟောမဖြစ်တော့ဘူးလားစားလေးလိုက်မပါတော့တွေ့လားဟုတ်ဘူးဆိုရင်လေဒီလိုမျိုးတိလားလေးတွေခိုးထားတဲ့ဒီလိုမျိုးဘယ်လိုတော့ဆိုတော့ဒီဘက်ကိုရောက်ပြီးရှုံလာတယ်ပေါ့နော်နော်ဒါဆိုလို့ရှိရင်ဆိုတော့အနောက်တော့အကုန်လွတ်သွားပြီဟဲ့လားဒီဘက်ကလည်းထိလားဒီဘက်လည်းထိလားအထိနော်ခုနကတော့ဆိုရင်အလုံးလိုက်ကြီးဆိုလို့ရှိရင်ကျွန်တော်ဖြစ်မှာတော့ဒီဘက်ကြီးကိုဘေးထွက်နေဟုတ်တယ်မလားဒီလိုလေးစားလိုက်တဲ့အတွက်ကြောင့်မို့ဆိုတော့ထွက်သေးလားထွက်တော့နော်ဒီလိုလေးရှမ်းမလားမနော်ဆရာစားလိုက်တဲ့အချိန်မှာနည်းနည်းလေးခိုးစားလိုက်တယ်တွေ့လားဒီမှာဒါနည်းနည်းလေးဟောပြတယ်နော်တွေ့လားခိုးစားပြီးတော့ယူပေးလိုက်မယ်နော်ဒါဆိုလို့ရှိရင်ဒီဘက်ကချီထွက်တဲ့ဥစ္စာလေးတွေကိုဆရာဘာလုပ်မလို့ဆိုလို့ရှိရင်ကက်ချီလေးဟိုလိုမျိုးပေါ့နော်ဒီလိုလေးယူလိုက်ထုံလိုက်နော်တွေ့လားထုံပြီးတာလေးကိုဟောလုပ်လိုက်မယ်ဒီလိုလေးဘက်ကိုလည်းဆိုတော့ထုံလိုက်မယ်နော်နောက်တော့တွေ့လား
ဒါဆိုလို့ရှိရင်ဆိုတော့ချီလေးတောက်လိုက်တယ်ဆိုရင်ဒီလိုလေးရမယ်ဒါမယ်နော်ဒါကတော့ပေါ့နော်ဆိုတော့အပြည့်မယူတဲ့ဟာပေါ့နော်ဒီလိုမျိုးပုံမှန်ဟိုလိုမျိုးပေါ့နော်ဒီလိုမျိုးဒီကာကြီးပုံတို့ပေါ့နော်ဒီဘယ်လိုပြောမလဲအရှိအပိတ်ကလေးယူရဲဆိုလို့ရှိရင်တော့ဒီအပြည့်တိုင်းတစ်ခါလေးထည့်လို့ရတယ်ခွာကျဇာနဲ့အပိတ်ကလေးဖြစ်တဲ့ရဇာမိုဆိုတော့နေပြီးတော့ဘာလုပ်လိုက်တာတော့စားလိုက်တာရမလားအားလုံးရမယ်နော်ဟုတ်ပြီနော်ဒါဆိုလို့ရှိရင်တော့ပေါ့နော်ဆိုတော့ဒီလိုမျိုးနှုတ်ခွက်ပေါ့နော်တက်လိုက်တယ်ဆိုရင်ဒီလိုပုံစံလေးရမယ်ပေါ့နော်နှုတ်ခွက်ကတော့အတွင်းထဲရောက်သွားပြီပေါ့နော်ဟုတ်ပါပြီဒါကတော့ပေါ့နော်ဆိုတော့ဒီအခုပွဲတဲ့တဲ့သူလေးချုံနေတဲ့အင်ဂျီဒီဇိုင်းလေးမှာတက်ထားတာဖြစ်ပါတယ်အစမ်းလေးရှိရှိပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ဆိုတော့နောက်ဗီဒီယိုမှာပြန်လည်ဆုံတွေ့ကြပါမယ်